Okay, alo me, mingla ba. Nima biye chao zong YouTube shi de channel ya ni. Pian le chuzo lai ba de. Di ni ro, chano ba gu ma ma biyo ke ma chano ne yin thai yin mi gen phit twa de a chang li yo chano pian bi ro reaction lou ma phit ba de. Chano ne yin thai yin mai ma phit ya da bo no. Ai lo ba kan ni ya sao yan ni tat. Ta da di bae ro da tu fan ni ro ti me the ma de da ko yan nai. Da chano la pou pe da de bo no. Da di video li yo da tu fan ni ya ro tit do ma chi bi lau ja bi lo the ma de. ကျွန်တော်ရဲ့ဇီယာရှိတယ်ကျွန်တော်လူတွေကတော့ဒီဗီဒီယိုလေးမကြည့်ရသေးဘူးလို့ထင်တယ်ဆိုတော့ကျွန်တော်နေထိုင်အဲ့လိုမျိုးပဲဒီမိမဖြစ်ရတဲ့အကြောင်းကျွန်တော်ဒီနေ့ဒီဗီဒီယို reaction လောက်မှာဖြစ်ပါတယ်ကျွန်တော်ကခါတဝက်လောက်မှာကျွန်တော်ထည့်ထားပြပါမယ်တခြားသောကျွန်တော်စကွစ်ဂိမ်းလိုကုစ်ဗာရှင်လဲပါပါတယ်ကျွန်တော်ဒီထဲမှာရှိတဲ့မမကြီးတွေတန်ငယ်တွေကိုတွေ့တဲ့အခါမှာဘယ်လိုမျိုးမြှူဆော်ရမလဲဆိုတော့လည်းကျွန်တော်ဒီနေ့ပြန်ပြီးတော့ဖောက်တယ်ချပေးခြင်းပါတယ်ဆိုတော့ရှေးဘိုးတော့မြေတော့အားလုံးပဲညာနေကိုနိုင်ထုတ်ခဲ့တယ်ပါ let's go ပေါ့ဗျာနော် โอเคအားလုံးပဲဘာကိုမှမဆက်ခင်မှာကျွန်တော်တို့ရဲ့မြမရိုးရထုံးတဲ့အစဉ်လာရပါမင်္ဂလာပါလို့ဘာလို့ညာလို့ကျွန်တော်တို့ကနှုတ်ဆက်တယ်ပေါ့နော်ကျွန်တော်လည်းဒါညာတိုင်း9နာရီဆိုတော့ဒါအားလုံးပဲအိတ်ခန့်နေတယ်မှာကျွန်တော်မင်္ဂလာပါလို့နှုတ်ဆက်ခြင်းပါတယ်အဲကျွန်တော်နှုတ်ဆက်မှာတော့မဟုတ်ပါဘူးကျွန်တော်လည်းဒါရန်ကုန်မှာနေတာဆိုတော့ရန်ကုန်မြို့ကနှုတ်ဆက်တယ်မင်္ဂလာပါဟ
ပြူငါစွာညီသားစွာတာယာနာရဲ့မြမတို့ရဲ့အစဉ်လာပါနှုတ်ဆက်မှုစကားတန်ချူချူတာတိုက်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 အဲ့လိုက်တည်းအဲ့လောက်ထိရှေ့ကြောင်းနားမထောင်နိုင်ဘလို့ဤဒီလည်းမသိဘာမဟုတ်ကျွန်တော်နှုတ်ဆက်တာမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါနေကျွန်တော်ပြောမယ်ဒီပေါ်မြင်မြင်ချင်းကမင်းတို့ဘာကိုတွေးလဲနှာဘူးတွေတေချာကြည့်တေချာကျွန်တော်သာ3စက္ကန့်အချိန်ပေးမယ်3စက္ကန့်အချိန်ပေးမယ်1 2 3နော်မင်းတို့ဘာကိုတွေးလဲအေးမင်းတို့နော်မင်းတို့မြင်ချင်ရရှောက်မှတ်မြင်နေနည်းနည်းပါမင်းတို့ဘာဆိုင်ကိုလဲဒီမှာနည်းနည်းပါဦးစားပေးလိုက်ရောဘာဆိုင်ကိုမမြူးမတာအေးမင်းတို့အကြောင်းငါကောင်းကောင်းသိတယ်နော်ရောက်တယ်ဘာကြည့်ပါဦးကသနာပါတယ်လေကားလေးအောက်မှာဒါကျွန်တော်လည်းဝင်ခံပါတယ်ကျွန်တော်လည်းဆက်စပ်ချင်းတယ်ပါကျွန်တော်လည်းဘာဆိုင်ကိုမတွေ့ပါဘူးကျွန်တော်လည်းကျွန်တော်တွေ့ချင်တာကျွန်တော်ကကျွန်တော်တွေ့တာပါကျေးဇူးများကြီးတင်ပါတယ်မကြည့်ပါဦးကွာကြည့်ပါဦးကွာသနာပါတယ်ကဲလာပြီနော်ကျွန်တော်နေရင်ထိုင်အမေဖြစ်သွားတဲ့အကြောင်းကျွန်တော်ဒီရေရှင်လောက်မှာဖြစ်ပါတယ်ဒါဒီဘဲဥတော်တိမဲ့တယ်မှာကျွန်တော်သူ့ဗီဒီယိုတော့မှပဲတစ်ခါလीအဲသူ့ကောင်မလေးနဲ့ပြက်သွားတော့လीသဘောထားချင်းမတိုက်ဆိုင်တဲ့အခါမှာအတရားအဲ့လိုမျိုးဒီစကားမပြောဘဲနေတာထက်လူကြီးလူကောင်းဆန်ဆန်အေးတော့မှာအဲအစင်ပြသူတို့လေးလမ်းခွဲဖို့ပါဘူးတော့မှာကျွန်တော်သူ့ဗီဒီယိုတစ်ပုဒ်ကျွန်တော်ရေရှင်လောက်ပေးသေးတယ်ဒါကတော့အဲကျွန်တော်ကိုလည်းအားပေးတယ်တဲ့သူ့ကိုလည်းအားပေးတဲ့လူနဲ့တွားပြီးတော့တွားတွေ့တယ်နဲ့တူပါတယ်ဆိုတော့โอเคငါနဲ့တွေ့ပြီငါနဲ့တွေ့ပြီเออเออครับกูปัญญาล่ะปัญญาล่ะบัดดัดล่ะတော့မသိခင်ဗျားဖန်နေတော့လုံးကြအောင်ကြီးကြီးခင်ဗျားเนี่ยကျွန်တော်จําว่าบยาများมีเปี่ยวนี่ดิปัญญาโตตาใจด่ะเรียนใจเราไม่ใจครับเราไม่ใจไปอย่างนี้ไม่อ่ะง่าเลยไม่รู้ตู้เลยไม่รู้ไม่อ่ะบาล่ะควาซาบ่โอ้หมูยกดาบาอฉิโซดาเลยติ่มาละเอลูเตียวแท้โฉ่งอฉิติ่มาละเอลูอะหมายอยู่วายพี่รอฉิ่งอะดาเมตตาเอมะตูเนาะหยอกนี่ยังไม่รู้ပြောมะเลยไอ้แม่เนี่ยกูรู้ฉิ่งเลยมีซะโหลเว้ยว่ะตอกี้เนาะเอสกาดิชีไว้อยู่เปียวเนาะตอกี้ตู้เลยไม่รู้ไม่บาล่ะยังบ่รู้ပြောมะเลยไอ้แม่เนี่ยกูรู้ฉิ่งเลยมีซะโหลเว้ยว่ะตาบะอีโบตะญาไปโบမဟုတ်ဘူးပညာဒါလမ်းချုပ်ကြောညာဝတ်တာမဟုတ်ဘူးပညာဆိုပြီးရှင်ဟုတ်တယ်အော်ရောအမေအဲ့ရောက်နေလောက်ကြအောင်ပုံလေးလုပ်ပေးတကယ်အဲ့လူကတကယ်တော့အပ်ပေးရတကယ်မိုက်တယ်ပြောတာပြောတာဟုတ် brother လည်းမိုက်ဆောင်းဝါဖြောက်တယ်တဲ့ကျွန်တော်နောက်နေ့လမ်းချုပ်ပြီးတော့ကျွန်တော်တို့ဒါလက်ဖိတ်ဆိုင်ထိုင်ပြီးဒါရေနှခွက်တိုက်ရော
ငါ့ကိုအေးအေးကောက်ခေပြောပြန်တိတ်ကြည်တာငုံအဲ့လူလေဘင်းညတာလေဘာတော့လာမြင်ဝဲလေဘင်းလေဘင်းလေဘူးညတာလေဘူးညတာဘာလို့လေဘူးညတာဟုတ်အဲအဲဆူလိုက်တာဟာယူသူရသွားပြီကအဲ့လိုပဲကန်နေရလေတိတယ်မလားအခုတော့ဆောက်ရမ်းနေကောင်းနေအဲ့လိုလုံးရပြငါကြတော့အမေဘာရိုက်တာရစကရောက်မဲ့အကွက်ဒီမလုံးကြပါနဲ့မန္တန်တန်လေးပေါ့အဲ့ဒါလေးဆက်စမန္တန်တန်လေးအော်အစင်းလေးကိုမြှူဆွေးရင်ဘာတန်ပေးရဩတိဩဒါဒီထက်ရဩကျွန်တော်ခုနကပြောတဲ့ဒီမမကြီးတွေโอเคမမကြီးတွေဒါခင်ဗျားတို့တွေအစင်းလေးလမ်းမှာဒီတငယ်လေးတွေနော်အဲတငယ်ဘဲချောချောလေးတွေအဲဥပမာကျွန်တော်တို့လို့ပေါ့ဗျအဲဥပမာကျွန်တော်တို့လို့ပေါ့ဗျကြိုကြိုပြောချင်တာလေနည်းနည်းလေးကျန်းရင်ခွင့်လို့ပါဒီထဲမှာအတချို့ကလေးတွေပါရလဲမင်းတို့တွေလည်းတစ်ချိန်ကျရင်ကြီးလာမှာပါကွာမန္တာတန်လေးပေါ့အဲ့ဒါလေးဆက်စမန္တာတန်လေးလို့မြှူဆွေးရင်တန်ဒီပေါ့ဆက်စမန္တာတန်လေးပေးရပါလိရာစီအတန်လေးရောမြူဆွဲရေးတန်လေးပေးရမလားအဲအဲ့လိုအတန်လေးတွေပေးရတာပေါ့မြူဆွဲတာပေါ့နော်ဆောက်ချိုးကနေမကြမှာဆိုလို့နော်မကြမှာဆိုလို့နော်ဒါမင်းတို့တွေမကြမှာဆိုမန္တာတန်လေးပေါ့အဲ့ဒါလေးဆက်စမန္တာတန်လေးလို့မြူဆွဲရေးတန်လေးပေါ့ဆက်စမန္တာတန်လေးပေးရပါလိဟုတ်တယ်ဘာဘာရာစီအတန်လေးရောမြူဆွဲရေးတန်လေးပေးရမလားအဲအဲ့လိုအတန်လေးတွေပေးရတာပေါ့မြူဆွဲတာပေါ့နော်ဆောက်ချိုးနော်ချိုးနော်တော်ပြီကဲကျွန်တော်တို့နည်းနည်းပါးပါးတရုတ်ပြည်သွားပြီးတော့ဟင်းသွားချက်လိုက်ကြရအောင်ပါတိတ်မကြဘူး1 minute ပဲရှိတယ်1 minute ဟာကြာပြန်ဩဒါကြော်ညာဆောင်းရမိုက်တယ်နော်ကြော်ညာကြော်ညာလေးဆောင်းရမိုက်တယ်နော်ဩမသိဘူးကျွန်တော်ဒါပြန်နောက်ထားရထင်လို့ဩအဲ့ဒီ idea ကြီးကလမ်းထွက်လာ။ဟောဒါရှိခဲ့တဲ့ဘာညာတာတာပေါ့။ထားပါတော့ဒါကိုပြောချင်တာမဟုတ်ဘူး။မကြီးပါဘူး။အမေသားဖြတ်တဲ့နေ့ကဆောင်ရမ်းလမ်းထွက်နေတာ။စားရတော့စားရတော့ညတို့ပေါက်ပန်း40တွေပေါက်ပန်း40တွေ။ကျွန်တော်တို့မမကြီးစီသွားမှာဖြစ်ပါတယ်။ဒါအိမ်မှာတယောက်တည်းရှိတဲ့မမကြီးစီကိုကျွန်တော်တို့သွားပြီးတော့သွားပြီးတော့အကူကြီးတောင်းမှဖြစ်ပါတယ်။ဂွမ်စီတုံးလားဂွမ်စီတွန်လားမသိဘူး။ကျွန်တော်ထင်တာတော့ဒီဘဲက actually we are market page admin နဲ့ထင်ပါတယ်။အိနေချင်းမမအဲ့ကင်မရာပိုင်းဇွဲတုတဂွမ်စီတုံး present 80 plus ဆန်းသွားရင်ဟာသာအမြင်ဖြစ်နေတာကြည့်ပေးကြပါတယ်ဆိုတော့ okay ဟာရောက်ပြီ။ချင်းနေရတော့ကျွန်တော်ဒါဂျပန်သွားရမယ်နေတူတယ်။ဒီရမလားဘူးလေ။ဒီဘဲနဲ့ထင်တယ်ဒီဘဲနဲ့ထင်တယ်ဟယ်လိုမိုင်မာကြီးကျွန်တော်အခုတင်နေပြန်လာတာခင်ဗျာအိမ်မှာလူကြီးတယ်မရှိတော့အဲလူကြီးတို့ဆိုရင်မာကြီးတို့အိမ်မှာခဏလောက်နေကြောင်းနေမာကြီးတယ်မမဘောမမဘောငါဆိုရင်ပါလေမမဘောဘယ်နဲ့ဖြစ်လို့ဘယ်နဲ့ကိစ္စကြောင့်မာကြီးတယ်မာကြီးတယ်ဟယ်လိုမိုင်မာကြီးတယ်ကျွန်တော်အခုတင်နေပြန်လာတာခင်ဗျာအိမ်မှာလူကြီးတယ်မရှိတော့အဲလူကြီးတို့ဆိုရင်မာကြီးတို့အိမ်မှာခဏလောက်နေကြောင်းနေလို့ရစာလိုက်တာဟာအဲအဲ့ဒီမှာတွေ့တာအဲ့ဒီမှာတွေ့တာလောကခွင့်မတောင်းမနဲ့ဝင်တာနော်사랑이올때는나도몰래사랑이올때는조심스레사랑이올땐소나기처럼이게사랑인가봐사랑이올때는달콤하게사랑이올때는꿈을꾸듯날감싸고널볼때마다마냥행복한듯미소만내맘들릴까바람에실어보낼까야차라요왜아포모네바가이포네야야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 바가리래바가리래나디스크린가진진니가띠니래너아바가나우래디로묘마마이리앵라이샤오마베마마이ตาอย่างกมาตาเตี่ยวได้နေရတာမို့လို့ตาအရန်ကြောက်လို့အဲမမကြီးစီတညတန်တီနညတန်တီပေါ့ခွင့်ပြုပါပေါ့ငါနောက်နေ့ခွင့်ဖတ်အောင်ပဲ
Squid Game Locust လာပါပြီကျွန်တော်လည်း Squid Game ကတော်တော်များများကြည့်ပြီးကြပြီထင်ပါတယ် Studio 188နဲ့တူတယ်အဲ့ဒီ page ရော YouTube channel ရောရှိတယ်ဝါသနပိုင်းအဲ့မှာတော်တော်ကြည့်ဆောင်းကော့မျက်လုံးလှမ်းအောင်ကြည့်ပြီးတော့ကျွန်တော်ပေါ့ပန်40ရှောက်ပြမှာဖြစ်ပါတယ်ပေါ့မို့ဒါပဲလေအထီးကဒါရောက်အဲ့ဒါရပါပြီလေဟေးထိမ့်ပါအသီးနဲ့လေရောက်နေလုံးကြအောင်ထိမ့်ပါအသီးနဲ့เนาะထိမ့်ပါအသီးနဲ့เนาะရောက်နေဟောပီစကစ်တွေနဲ့မိုက်တယ်ဒီဆန့်လေးကတ်တယ်တင်းလို့ပြောမလားဆန့်လို့ပြောမလားဒီစင်းလေးမိုက်တယ်အမရှေ့ကာအဝတ်ဒီယူဂျီယူလေးကြီးပေါ့သူကဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့ဘယ်လိုလဲဒီမြန်မာနိုင်ငံပြည်တိုင်းတောင်နဲ့သွားတူနေတယ်နော်我抱着你我抱着你傻来的哇你还你该从咋回来呢对不对တေးပြီတကယ်တမ်းတာအိုက်တိုက်တာဆိုရင်တော့တခါတန်းသေးပါအာအာဆာလိုက်တယ်โอเคဟိုကြတ်ဒေးဒီလားဘာဒေးဒီလဲကြွဟုတ်ပါဘူးပူလေးတွေနဲ့တူကြွပါဆိုရင်မှာကိုကြီးရတယ်ဝေးပါကြီးရတယ်ကြွဟုတ်ပြီမွေးပါကျွတ်ပါဆိုနေမှာပဲဒီမှာအမေလေးမမြင်ဘူးလားကျွတ်ကဒီလောက်ကြီးဟိုပူးလေးတွေမလားမလေးပူးလေးတွေနဲ့တူပါတယ်ဟုတ်လားမွေးပါဘာလို့ဘာဖြစ်မဟုတ်ရင်ငါဒါမွေးပါအေးအဲ့ဒါကိုသူကကျွတ်လို့ကျွတ်ပါအေးမွေးပါလည်းမဟုတ်ကျွတ်လည်းမဟုတ်ဘာကောင်းကြီးကြီးကောင်းကြီးအာဘာလဲဒီညီဒီမောင်တမလေးတယောက်လေသူတို့တော်တော်ဆဆာနော်သူကကျွတ်လို့ကျွတ်ပါအေးမွေးပါလည်းမဟုတ်ကျွတ်လည်းမဟုတ်ပါကောင်းကြီးကြီးကြီးတိုင်းရောက်တည်းရတော့ဆက်ကျေးဇူးများတင်ပါတယ်ညနေ9:00ထိုးတိုင်း7 minutes လောက်အချိန်လာပေးကြတဲ့အတွက်လည်းကျေးဇူးတူပဲတရှိပဲကျွန်တော်နောက်နေ့ည9:00 down နဲ့ထိုးတိုင်းဆုံးလို့ညဒီရက်ကမှာပဲအားလုံးပြန်နဲ့ဆုံးလို့ကြရအောင်မဆိုတော့အားလုံးကတက်တာပါနော်